အဲ့ဒီလိုပဲဝိညာဉ်ရေးရာမှာကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာတခြားအရာကအပြင်ကနေလာပြီးထိခိုက်နိုင်တာမဟုတ်ဘဲနဲ့အဲ့ဒီလိုထိခိုက်နိုင်ရတဲ့အကြောင်းရင်းကကျွန်တော်တို့အတွင်းထဲမှာရှိနေတဲ့အရာကအဓိကပြဿနာဖြစ်နေလို့ဖြစ်တယ်။ဆိုတော့ဒီနေ့ဒီမှာရှိတဲ့ညီကောင်မောင်နှမတွေကျွန်တော်အဲ့ဒီမိကုံးကိုမေးစေချင်တယ်။ကို့အထဲမှာဘာရှိလဲ။အဲ့ဒါကိုအဓိကဆက်